กองมาลีกาอารมณ์มองชอบเอาชีเดดีเองเดียมาบ่เนาะไอ้เราที่กองมาลีชอบเนี่ยแต่เป็นลูนิสเอาลงมาเลยตัวเนี่ยเป็นลูพ่อในแค่นี้ลามเลยสุดเอาโรไม่เสียรู้ว่าเข็มเปลี่ยนปงเซงวิ่งสะสมมาปะโอเคอารมณ์ไม่กล้าพูดจริงๆหนุ่ยฉันว่าเราดูเลยมีสูบแบบเฉยไปเออฉันว่าแกเนี่ยผมไม่ได้สับปีนี่จ้าดิฉันเลิกงานเปลี่ยนเลยวิดีโอมาจูสไลไปจ้าโอเคคุณเข้ามาเลยฉันว่าที่สับปีไม่แกเลิกอ่ะไอ้ตัวเปล่าพอนายแกเลิกเฉยไปพอนายแกเลิกสุดแล้วฉันว่าอัตสัชเนี่ยเอาลุงเงี้ยลงว่าโซโลมีอาบ้าแล้วที่แกเลิกฉันว่ารู้พอนายเวสโซโลยาเลยแกเฉยไปฉันว่าที่เดิมยาแกเนี่ยเลยพอนายโซโลยาเลยแกเนี่ยจีบ้าไปเออที่แกเลิกสตอรี่ไลน์เลยแกเลิกเปล่าที่ไม่ดีสุดแล้วส่งที่จีบีบ้าแกเลิกตัวเลี้ยวแลนรูปอ่ะไม่สวยรู้ไม่จีมีน้องได้ยังเลยมั้งเนSubscribe ในโน้ติวิลเลมันได้ยาดีในปีกีจาวมีโอเคจันโอรุเคนี่ยาเปล่าที่ไม่เลยที่เลยใจเอาแกตั้งเงี้ยจันโอรุที่เคนี่ยาเนี่ยมีอะไรเอฟซีซามิริตาลูกเข้าไว้เอร์ฟาชินยา 0.1.3 ตัวอยู่ว่าที่เคนี่ยาเปล่ากูแลนเนสุนากูเอชิอุซงก้าจันโอรุไม่แมนยูโอตุยร้านเนี่ยตั้งเงี้ยจันโอรุใจนี่เรามาว่าแกน้อตัวโตอยู่ไม่เดี๋ยวน้อไม่เข้ามาเลยอะสับเปลี่ยนลิลลูกเซลล์เข้าเนี่ยฮะมูลีจานี่ตัวแอนิเมชันปงสังวาตัวอยู่แลนด์นี่จ้ะตั้งไงจันโอเล่ตุ้ยมาไอ้รอเคนี่อะไรไอ้รูคิวไตกงกงมาลีเนี่ยจันโอซ้อมมาแบบนี้ไม่ไปจิเล่เปล่าเนาะคือที่เคนี่ก็เลยไอ้จันเปล่าพาวนายเคนี่พิชไปเลยที่เราจันโอสแต็กการ์นี่สาเลใจอ่ะเปล่าที่ที่เคนี่ก็แลนด์เลยสว่าจันโอจิเล่จ้าไอ้ยะไอ้รอติงอ่ะที่เคนี่ก็ซ่าซ่าพูดเฉยมาเว้ยติงลงว่ามาตีเด็ดที่ตะคองยังตะคู่กูยาวตัวเลยบ่อมาแลมาไอ้ตะคู่มาติงอ่ะคองยังไก่นี่ไอ้เฉยวะเนาะอ่างาคองอ่ะยังไก่นี่แหละบ่อันนี้ถ้ามายောက်ออกไปเออตินเบลยောက်นี่มาแล้วไม่ตีอูเบลอ่ะนี่ยောက်ลามาแล้วไม่ตีอะหลุอันนี้ถ้ามาซะพี่ซ้ออ่ะมั้ยเออมาตินเอาคองไก่นี่พี่ Wake where am I งาไปยောက်นี่อ่ะบาเลยกว่าอันนี้ตินเอาပြောไล่ตาบ่ไรเนี่ยอะหลุเนี่ยตินชอบပြီးတော့มาជីနေเนี่ยงาไอ้แม่ๆแม่เนี่ยล่ะไม่ตีอูဆိုပြီးတော့มาอึดแต่มาตุยနေอ่ะบ่อะหลุชอบជីနေยินเนี่ยဒီเนี่ยแหละเบเนี่ยเอายောက်เนี่ยล่ะไม่ตีอูบ่เออไอ้โผ่นเนี่ยเฉยมากองมะลีเตียวไอ้อตันโอจ้าได้ยังโงเงเรกองมะลีเตียวไอ้อตันบ่เฮ้ดีมากสุบิกองมะลีอ่ะลั่นขอเลยบ่อันนี้นอกกูแล่จิไล่တော့ว้าหอบไปเออดีกองมะลีก็ดีเกมเนี่ยมาปรมาอุซงปาวินเนี่ยเกมขายได้กองมะลีဖြစ်ပါတယ်ยังโกลั่นมาติชาเล่จิบ่ดีกองมะลีเนี่ยเนี่ยเอสไวน์ลูกขอเลยจ้ะฉันว่าตลอดอยู่ชิมิตัวไปเออดีกองมะลีก็นี่ပြီးတော့ดีไซเนอร์ซ่ามาบ่โอเคนอกมาเลยคาแรคเตอร์อายีปาติเยเนาะตังเงินจิโดดีกองมะลีก็นี่ซ่าပြီးတော့มาฉิไล่จ๋าบ่มาลีช่อๆเลียวตุยเหรอโหล่างไว้ล่างไว้จ้ะแล้วกอมาลีอ่ะติ้งจิอ่ะไอ้ตัวโว้สุดแล้วตัวอะไรอีဖြစ်သွားပါอันนี้ไอ้กอมาลีอ่ะเดี๋ยวสเกลอยู่ပါอ่านี่นิ้วงาล่างทวาสีลาပါပြီးတော့อ่าမလက်မအောင်အဲတော့ပြောလိုက်တာပါအဲ့တော့ตัวแทบมีดิอ่าမလက်ဘူးလားပေါ့เนาะอ๋อမလက်ဘူးဆိုရင်လဲเออဟုတ်ပြီအဲ့တော့အမြဲတမ်းဘာလို့လူတွေကအဲ့လိုပဲဖြစ်နေရလဲဆိုกอมาลีอ่ะပြောထူးထူးဆန်းဆန်းစကားကိုဆိုတာပေါ့အဲ့တော့တင်ရမေးလိုက်တယ်မင်းကဘာတူလဲဆိုပြီးမေးလိုက်တာပေါ့မေးလိုက်တော့ကျတော့ကောင်မလေးကပြန်ပြောတယ်ဟုတ်ပြီဆိုပြီးတော့ပြန်ပြောတယ်ပြောပြီးတော့ကျမရဲ့နာမည်ကတော့ SY လို့ခေါ်ပါတယ်တဲ့ SY ဆိုတော့အတူကောက်ပဲဖြစ်မှာပေါ့ကျွန်တော်ရှိုင်းလို့ပဲထင်ပါတယ်ဒါပေမဲ့ထားလိုက်ပါသူကတော့ SY ဆိုတော့လေသူ့နာမည်လေးက SY ပဲပေါ့ကျွန်တော်အဲ့လိုပဲမှတ်လိုက်မယ်အဲ့တော့ SY ဆိုတဲ့ကောင်မလေးကသူ့နာမည်ကိုမိတ်ဆက်ပေးပြီးတဲ့အခါမှာတော့သူကပြီးတော့သူကပြောတယ် You are deck မင်းကတေးပြီးသားလူတယောက်ဖြစ်နေပြီတဲ့အဲ့တော့မေးစရာတငယ်ချင်းကဒီ game ကိုစဆော့မယ်ဆိုရင်တေးပြီးသားလူတယောက်နေရာနေစဆော့မှာပါအဲ့တော့ကြောက်တော့မကြောက်သွားပါနဲ့ဟုတ် game ကို game နေအလုံးနီးပါကလည်းအဲ့လိုမျိုးထူးထူးဆန်းဆန်းလေးနေစကြတာပါကျွန်တော် relativity မကြတဲ့ပုံစံမျိုးတွေနေစတာဆိုတော့ဒီတစ်ခေါက်ဖောင်းတဲ့ game လေးကလည်းအဲ့လိုမျိုးထူးထူးဆန်းဆန်းလေးနေစမှာပါ game လေးကတော်တော်လေးကိုအခြေခံထားတာမိုက်တယ်ဗျအဲ့တော့ဘလို့ပုံစံလေးလဲဆိုတာကျွန်တော်တစ်ချက်လောက်ကြည့်လိုက်ကြမယ်ဒီစက်ပြီးတော့မှကြည့်လိုက်ပါအောင်အဲ့တော့ကောင်းမလေးကပြောတယ်မင်းကတေးပြီးသားလူတယောက်လို့ပြောလိုက်တယ်အဲ့ဒါနဲ့ဟာမင်းငါ့ကိုပါရီလာပြောနေရလေပေါ့အာပြန်မေးလိုက်တော့ကြအောင်အဲ့လိုပြောတော့အဲမင်းပါရီဖြစ်ခဲ့လေတော့ငါတိတိကျကျတော့ဒီ detail တွေကိုမပြောနိုင်ဘူးဒါပေမဲ့လည်းမင်းကတေးပြီးသားဆိုတော့ငါပြောနိုင်တယ်ဆိုပြီးကောင်မလေးကပြောပါတယ်အာ shit စိတ်ပြတ်သွားတယ်စိတ်ပြတ်သွားပြီးတော့ဟုတ်ပြီတော့အဲ့တော့တင်အဲ့လိုမျိုးဟွာဖြစ်သွားရင်ပေါ့နားမလည်နိုင်ဖြစ်နေမှာတော့အဲကျမနားလေပါတယ်ပေါ့နော်အဲ့လိုမျိုးဖြစ်သွားမှနားလေပါတယ်ဆိုကောင်မလေးကညွန့်ညွန့်ငယ်ငယ်လေးနဲ့ပြောတဲ့အခါမှာတော့ဟာငါဘာမှမမတ်မိလိုက်ဘူးလို့ပြောရင်အာတကယ်လေတင်ရပါမှလည်းမမတ်မိဘူးလေအဲ့တော့ကောင်မလေးကရှင်းပြရဲရှင်းပြတော့တင်ရတေးပြီးသားလူတွေရောဖြစ်ပြီးတော့မှသူကတင်းလို့တေးပြီးသားလူတွေရဲ့ဝိညာဉ်တွေကိုလိုက်ပြီးတော့မှစောင့်ရှောက်ရတဲ့ကောင်မလေးတယောက်ဖြစ်တယ်ပြီးတော့တင်းမာကဒီကောင်မလေးနဲ့အတူတူနေပြီးတော့မှတင်းကဒီ light again ဆိုတဲ့ guide တစ်ခုလုပ်လို့ရတယ် yes game ရဲ့အသက်ကအဲ့ဒါဒီကောင်မလေးနဲ့အတူတူနေပြီးတော့လောရမယ်
ไลเกนสุดเลยไก่กะเกนยังตัดเฉยเออตัวที่ยาวเลยเราโมบูตัวมาตีตะกุสีเลยไอ้ที่มาไม่แม่ชอเลยนอกแต่งายาวดีๆปาตีเลยเออที่ไม่แม่ชอเลยชอยาวเนี่ยติงกันที่ไอ้ยี่ตะลุงเนี่ยมันเนบิดอไอ้ไลเกนกันนี่สามมาไปเออเกนอ่ะตัวลีดอซะเฉยเมียนไลตะชะเราชี้เลยจ้ะอ๋อအဲ့ကပါလဲဆိုတော့ဒီဘဝအစ်စ်ကိုပြန်ဆလို့ရတယ် live game ဆိုတဲ့ guide ခုပါအဲ့တော့ရှေးဦးစွာနဲ့တင်းရဲ့နာမည်ကိုတောင်းပါလိမ့်မယ်သူ့ရဲ့တင်းရဲ့လက်လေးကိုသူကလာကင်လိုက်နေသူ့လက်လေးတွေကနှွေးထွေးနေတယ်သူနဲ့စကားပြောရတယ်သူကနှွေးနှွေးထွေးထွေးရှိတယ်ဆိုပြီးတော့မှဒီထဲမှာပြောထားတယ်ပေါ့အဲ့တော့ရှေးဦးစွာနဲ့တင်းရဲ့နာမည်လေးကိုပေးရပါမယ်ကျွန်တော်ကတော့ကျွန်တော်ရဲ့နာမည်ကိုနှွေးဆိုးလို့ပေးလိုက်ပါတယ်โอเคနှွေးနှွေးဆိုးတော့ဖြစ်သွားတယ်ထားရပါတော့ကျွန်တော်နာမည်ကိုနှွေးဆိုးလို့ပေးလိုက်ပြီးတဲ့အခါမှာတော့ဒီကောင်မလေးကသူနဲ့အတူနေရမယ်နေပြီးတော့မှ live game ဆိုတဲ့ guide တစ်ခုကိုတင်းကိုပေးမယ်ပေါ့အဲ့ဒီ live game ဆိုတဲ့ guide ကတော့တင်းရဲ့ဒီလူဘဝတော့ငါတင်းနဲ့ခင်ခဲ့တဲ့သူတွေအဲစသဖြင့်တင်းရဲ့တငယ်ချင်းတွေ family တွေနောက်ဆုံးတင်းရဲ့ကြောင်ရတော်မှာတင်းရဲ့အကြောင်းကိုလုံးဝမေ့သွားမယ်လို့သူကပြောသွားတယ်ဒါကတော့စိတ်ပျက်စရာပါပဲတို့အိမ်မဲ့လေဘဝအစ်စ်မှာတင်းကစဆော့ရမှာဖြစ်တဲ့အတွက်ကြောင့်မလို့မိမလာလေးအများကြီးနဲ့တွေ့ပြီးတော့မှဆော့မှာပါအဲ့တော့ဒီ game က founding game ဆိုတော့ကျွန်တော်ကပြောပြီးပြီးဖြစ်တဲ့အတွက်ကြောင့်မလို့ဘလို့ founding scene တွေလာပြီးတော့အဲ့ဒီ founding scene တွေရောက်ဖို့အတွက်ဘလို့မျိုးဆော့ကြရမလဲပြီးတော့ဘလို့မိမလာလေးတွေလာမလဲဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့မှတင်းက3လနီးပါးလောက်အိပ်ပျော်သွားတယ်ပေါ့အိပ်ပျော်သွားပြီးတော့ကောင်မလေးကလာနှိုးတယ်အဲ့အချိန်မှာတင်းနှိုးသွားတယ်ပေါ့အမတင်းတစ်ခါမှမရောက်ဘူးတဲ့အခန်းအသေးတစ်ခုကိုရောက်နေတယ်ရောက်နေပြီးတော့ဒီကောင်မလေးကတင်းကိုအိပ်ရလာနှိုးပြီးတယ်အဲ့အိပ်ရနှိုးပြီးတော့မှတင်းကိုဒီခေါ်ကိုင်းနဲ့ကိုခေါ်သွားရေပေါ့ခေါ်သွားပြီးတော့တခြားသူတွေနဲ့မိတ်ဆက်ပေးမယ်လို့ပြောတယ်အဲ့တော့တခြားသူတွေကဘယ်သူတွေဖြစ်နိုင်မလဲကျွန်တော်တို့ဆက်လက်ပြီးတော့မှကြည့်လိုက်ကြရအောင်အဲ့တော့ခေါ်ကိုင်းနဲ့မှာကမိမလာလေးတွေအများကြီးပဲတွေ့တဲ့အခါမှာသင်ကအယံကိုအံ့ဩသွားရေငါ့ကိုဘာလို့စစောကဂျူမပြောထားလဲဆိုပြီးတော့သင်ကမေးလိုက်တယ်ပေါ့အဲ့တော့ဒီကောင်မလေးကဒီကမိမလာလေးတွေအများကြီးနဲ့လိုက်ပြီးတော့သင်ကိုမိတ်ဆက်ပေးမှာဒီထဲမှာပါဝင်တဲ့ကာရက်တာလေးတွေဖြစ်ပါရေလောလောဆယ်တည်းရော6ပါပါအဲ့တော့ဒီ6လုံးကလည်းအတော်အလန်းလေးကြည်ပါပဲမိတ်ဆွေတို့လည်းမြင်ပါပါရှေးဦးစွာနဲ့ဒီထမင်းချက်တဲ့နေရာကိုသွားပြီးတော့မှအခကောင်မလေးနဲ့အရင်ဆုံးမိတ်ဆက်ပေးပါရင်အဲ့တော့ဘယ်ကောင်မလေးပါမလဲကျွန်တော်တစ်ချက်လောက်ကြည့်လိုက်ကြအောင်အဲ့တော့ဒီ SY ကလှမ်းပြီး high လိုက်တယ်ပေါ့ high ဆိုပြီးလှမ်း high လိုက်တယ် high ပြီးတော့မှဒီကကောင်မလေးတင်ကိုမိတ်ဆက်ပေးရင်အဲ့တော့ပထမဆုံးတစ်ယောက်ကတော့ Google လို့နာမည်ပေးထားတယ် Google ဆိုတဲ့ကောင်မလေးက Hey good morning မင်္ဂလာမနက်ခင်းပါဗောနော်အဲ့ဒါကနှွေဆိုးထင်နေတဲ့တင်းရဲ့အကြောင်းကိုဒီကောင်မလေးတွေအကုန်လုံးကသိနေပြီသားပါအဲ့တော့တင်းရဲ့အထူးတွေ့မိတ်ဆက်ပေးစရာမလိုပါဘူးတင်းရတာလည်းသူတို့ကဘယ်သူတွေလဲဆိုတာသိမှသိဖို့အတွက်လိုက်ပြီးတော့ introduce လုပ်ခြင်းပဲဖြစ်ပါအဲ့တော့ဒီကောင်မလေးကိုကျွန်တော်လိုက်ပြီးတော့မိတ်ဆက်ကြည့်လိုက်မယ်အဲ့တော့ဒီအင်းသမီးအနီးနဲ့ကောင်မလေးရဲ့နာမည်ကလေလာလို့ခေါ်တယ်ပြီးတော့နောက်ကကောင်မလေးကတော့နိုဝါလို့ခေါ်ပါတယ်အဲ့တော့လေလာဆိုတော့ကျွန်တော်တို့ mobile legends တွေကလေလာတော့မဟုတ်ပါဘူးအဲထားလိုက်ပါတော့ကျွန်တော်တို့ဆက်လက်ပြီးတော့ကြည့်လိုက်ကြအောင်အဲ့တော့ဒီနှစ်ယောက်ကတော့ Google ဆိုတဲ့တယောက်ကလေလာလို့ခေါ်တယ်ပြီးတော့ခုနောက်ကကောင်မလေးကတော့နိုရာပေါ့နော်အဲ့တော့နိုရာကတော့ handshake အရန်ကိုကောင်းတဲ့ကောင်မလေးတယောက်ဖြစ်ပါတယ်အဲသူကလည်းတစ်ပါးစားကျင်လဲဆိုပြီးတော့မေးတယ်စားကျင်တာအကုန်လုံးချက်ကျွေးမယ်ပေါ့သူကအဲ့လိုမျိုးစပြီးတော့မပြောပါဘူးအဲ့တော့သူတို့နှစ်ယောက်ကိုမိတ်ဆက်ပေးပြီးတဲ့အခါမှာတော့ SY ကတင့်ကိုတခြားနှစ်ယောက်စီကိုခေါ်သွားတယ်အဲ့ဒါကတော့တေးပဲမှာထိုင်နေတဲ့မင်းမချော်လေးနှစ်ယောက်စီကိုခေါ်သွားတာပါအဲ့တော့မင်းမချော်လေးနှစ်ယောက်စီရောက်တော့ SY ကcome morning ဆိုပြီးတော့နှုတ်ဆက်လိုက်တယ်အဲ့တော့ပထမဦးဆုံးတယောက်ရဲ့နာမည်ကဘာသူဖြစ်နိုင်မလဲသူတော့ claim care လို့ခေါ်ပါတယ်အဲ့ဒါက तू ကတော့ဒီ live ပြီးတော့ဖြည့်ညှိပေးတဲ့ကောင်မလေးပေါ့နော်ဒါပါတော့အဲကောင်မလေးက nice to meet you နှွေဆိုးဆိုပြီးတင်းကိုပြောတယ်ပြောပြီးတော့ဒီဘက်ကကောင်မလေးကတော့ဒီစိတ်ကစိတ်လက်စီကောင်မလေးပဲဒီကောင်မလေးကတော်တော်ဆိုးတယ်အဲ तू ကစိတ်လက်စီကောင်မလေး तू ကသူ့ရဲ့စိတ်ကတူမလားနည်းနည်းလေးမှအထီးမခံအောင်အမြဲတမ်းမျက်နှာကြီးစူပုတ်နေတဲ့ကောင်မလေးပေါ့သူကစိတ်ရမ်းဆက်တဲ့ကောင်မလေးအမြဲတမ်းလည်းမျက်နှာကြီးကစူပုတ်နေတဲ့ကောင်မလေးပေါ့အဲ့တော့အဲ့နှစ်ယောက်နဲ့တင်းကိုလိုက်ပြီးတော့မှမိတ်ဆက်ပေးပါတယ်တင်းရဲ့စိတ်ထဲမှာဒီကောင်မလေးကဘာလို့အဲ့လောက်ကြီးသူကမျက်နှာစူပုတ်နေရလဲလို့တွေးနေတော့ဟိုကောင်မလေးကတင်းကိုတွေးပါတွေးပါပြီးတော့မင်းကဘာငါမျက်နှာဘာလို့ကြည့်ရလဲလို့မေးတယ်အဲ့တော့ game play ပုံစံတစ်ခုဝင်နေ your face လို့ကျွန်တော်တို့ကဖြေလိုက်ရင်တေချာပေါက်ကတော့မကောင်းလောက်ဘူးကျွန်တော်က high လို့ပဲပြောလိုက်မယ်ဩငါမင်းကိုဘယ်ကနေစပြီးတော့မိတ်ဆက်ရမယ်မသိလို့ငါချိန်နေရပါကွာဆိုပြီးတော့ပြောလိုက်တယ်အမှအနေနဲ့လေးဟမ်ဆိုပြီးတော့ကောင်မလေးကဖြစ်သွားတယ်အဲ့နဲ့စကားစပြတ်သွားတယ်ပေါ့အဲ့တော့ဒီကောင်မလေးနှစ်ယောက်ရဲ့နာမည်ကတော့တစ်ယောက်ကတော့ Azelia လို့ခေါ်ပါတယ်အဲပြီးတော့နောက်တစ်ယောက်ကတော့သူ့နာမည်က Amy လို့ပြောပါတယ်အဲ့တော့အခုကောင်မလေး၄ယောက်ရှိပါပြီ SY နဲ့ဆိုရင်တော့၅ယောက်ရှိပါပြီအဲ့တော့ဒီအဖွဲ့ကြီးတစ်ခုလုံးရဲ့ leader တစ်ယောက်ရှိပါတယ်သူကတော့အကောင်မလေးကတော့ smart girl လေးပါခွန့်ရဲ့ girl လို့လည်းခေါ်ပါတယ်သူကတတစိတ်နေပြီးတော့မှဒီအဖွဲ့ကြီးတစ်ခုလုံးရဲ့ခေါင်းဆောင်ဖြစ်ပါတယ်အဲ့တော့ဒီကောင်မလေးကိုလည်းတင့်ကိုလိုက်ပြီးတော့မှမိတ်ဆက်ပေးပါတယ်အဲ့တော့သူ့နာမည်ကတော့ Carol လို့ခေါ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ကောင်မလေးကအားလုံးပေါင်း6ယောက်ရှိတယ်ဒီအိမ်ကြီးထဲမှာပေါ့နော်အဲ့တော့ဒီကောင်မလေး6ယောက်နဲ့ဘယ်လိုနီးစပ်အောင်လုပ်ရမလဲသူတို့နဲ့ဘယ်လိုဖောင်းနိုင်ခန်းနေလာမလဲဆိုတာကိုတော့မိတ်ဆွေတို့က game play ပုံစံဝင်အောင်စဆောမှာပါအဲ့တော့ကျွန်တော်တို့ game play ပုံစံကိုရောက်ပါပြီဒီတော့ game play ပုံစံကဘယ်လိုပုံလေးလဲကျွန်တော်တို့ကြည့်လိုက်ကြရအောင်โอเคเกมเพลย์ปုံစံကတော့ဒီလိုပုံပါပဲကျွန်တော်
เรามาเทนท้าวมาละโอเคปัจจุบันนู้นเป็นปงสามยูมาเกมลีปงสามที่ลูกปงนี่ลาเรสว่าชาวอะไรเออที่เกมลีก็เราที่ลูกปงนี่ส่วนมาเออไม่สวยด้วยเอพเลตี้ส่วนไหนส่วนอะไรบ่เออถ้าก็เราชนะยังตั้งเงี้ยจีนชนะแฟนนี่ปงส่วนเนาะที่เกมนี่ก็สบู่นี่จ้าสุดที่ลูกเกมยูยังใจจ้าลีมาเทมาถ้าจะมาเราชนะส่งดีจีบาลูกพี่เราว่าเออเกมลีปงสามที่ลูกเอปาร์ตี้ทีลีดีเทราเลยชนะจีเลจ้าเกมลีปงสามเราชนะสามวันสักการุน่าว่าไฟลีเจนุซาเตฟิเอลูปงสามยูรินเดปงสามเนี่ยบ้าไหมมาตาเลสเนี่ยเรามาดูบ่าวดีกว่าชนะแฮมคอเตปงสามยูบ้าเออมาแค่ในมีอะไรสิเดไปแค่ไปแค่ตัวลุยอะไรแมจิสิเดคอฟฟี่ไซน์ในฟาร์มชอบตัวลุยอะไรไหมบ้าที่เดี๋ยวมาบ่าวในทีเดียวก็ลงมาเลยติงลูกเตะทั้งกูมูทีบีดอกเว็บยาตัวมาพิบไปเออเราล้อเซมาโรติงการีแค่ในชอบตัวลุยอะไรไปแค่ไปแค่ไปแค่ซาเตฟิชอบยูมาตัวลุยอะไรเออเราที่มาเวลิชเช่นเนี่ยที่ที่กองมาเลเซียเนี่ย relationship ที่ดูออนโลกามะตรุณะ relationship ที่ดูลาเลฟูฟิเดะคามาตรุณะพาวนายคันลีลามะตากะสะแลนตัวเดียวเปียนเวมะไอ้เตมะลาเกมมาโรตินซีมากะแบตลงปี้ทาวายเออดิบะมากะตินปาโลอะเมไกดิปัญญาโอตินโกเปียวทาเรอะห่าริโกเลตังเงินจิงอะโกบาตุโกเปซออะมาเปผิดไปซอรอกะดิเดมะอะคันนี่บะลาวอะมายิปาเลเจนเราไลบิโรมาจีเลจายาအများကြီးပဲအခန်းကြီးကတော်တော်များများကိုပါတာပါ။ဒီချေဥစွာနဲ့ဒီဘက်မှာလေးပီရုံအေကန်ရှိတယ်။အေကန်ဒီဘက်ကမီးဘိုကန်ကုနာတင်သွားတဲ့အခန်းပေါ့နော်။ဒါကတော့ Fret 4ကျွန်တော်တို့ပထမတက်။အဲ့တော့နေ့ကတိုက်ရင်လည်းဒုတိယတက်တွေရောက်မယ်။ဘဲကောင်မလေးကဘဲခန်းထဲမှာနေမလဲဆိုတော့တကယ်ကြီးကဒီဂိမ်းကိုဒေါင်းလုဒ်ဆွဲပြီးတော့မှဆော့ကြည့်လိုက်ပါ။ဒီဂိမ်းရဲ့ဒေါင်းလုဒ်လင့်ကိုတော့ကျွန်တော်ကဒီဗီဒီယိုရအောက်က comment မှာချပေးထားပါတယ်။ထုံးစံတိုင်းပါပဲ။အဲ့တော့ဂိမ်းလေးကိုဆော့ပြီးလဲကြိုက်တယ်မကြိုက်ဘူးကျွန်တော်ကိုပြန်ပြီးတော့ပြောပေးခဲ့ပါဦး။ကျွန်တော်ရဲ့ Treasure Netia ဆိုတဲ့ဒီFacebook group လေးကိုလည်းလာ join ပြပါအောင်အဲ့တော့ game လေးကအရန်ကိုလမ်းပါတယ်မိတ်ဆွေတို့ရဲ့ e-skill နည်းနည်းလေးတက်ရုံနဲ့ပြီးတော့ဒီ game လေးကလည်းညံလေးနည်းနည်းလွှာသုံးပြီးတော့โอเคတကယ်ကျွန်တော်အဲ့တော့ဒီ game လေးကိုသဘောကျကျလိုက်မယ်လို့ထင်ပါတယ်ဒီ game လေးက download link လို့ထုံးစံတိုင်းပဲကျွန်တော်ရဲ့ website မှာတင်ပေးထားတာပါအဲ့ဒီ website link ကိုလည်းကျွန်တော်ဒီ video ရဲ့အောက်က comment မှာတင်ပေးထားပါတယ်အလွယ်ကူပဲ mega link လေးနဲ့ download ဆွဲလို့ရပါတယ်အဲ့တော့တကယ်ချင်းအားလုံးပဲအဲ see you ပါကျွန်တော်တို့နောက်တဲ့ game တစ်ခုနဲ့ပြန်လာခဲ့ပါမယ်ဒီ game လေးကို sort ပြအောင် sort လိုက်ကြပါโอเคအားလုံးပဲ see you ကျွန်တော်နောက်မှ